လုံးပဲမင်္ဂလာပါခင်ဗျာ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ဒီကနေ့ကတော့ကျွန်တော်တင်ဆက်ပေးခြင်းတဲ့အကြောင်းအရာကပုံမှန်တိုင်းပါပဲဆိုတော့ England Premier League ဘက်ကိုကြည့်ရင်မနေ့က Europa Champions League ဝင်ခွင့်ရဖို့ကြိုးစားနေတယ် Europa League ဝင်ခွင့်ရဖို့ကြိုးစားနေတဲ့အသင်းတွေရဲ့ပွဲစဉ်တွေရှိတယ်ဗျနံပါတ်1အနေနဲ့နေ့ညကစားခဲ့တဲ့ Wolverhampton ဆိုရင်သူတို့ကဘန်လီနဲ့တစ်ဖက်တစ်ဂိုးစီသေးကြသွားတယ်အဲ့ပွဲဆိုရင်ဘယ်လောက်ထိနစ်နာလဲဆိုရင်ဘန်လီဟာတကယ်တမ်းကောင်းတယ်တကယ်တမ်းခြေသွမ်းပြခဲ့ရပေမဲ့နောက်ကျခြေပါဂိုးပယ်နတီဘေးကိုကြောင့်ဘန်လီတေးကျသွားခဲ့တယ်ဘန်လီအတွက်တော့ဒီနောက်ဆုံးမိနစ်မှာရတဲ့ပယ်နတီဂိုးကတပွဲလုံးရဲ့ဂိုးပေါက်တဲ့မှုပထမဆုံးအကြိမ်ပဲရှိတယ်ဆိုတော့သူတို့အတွက်တော်တော်လေးကိုဝူဖအတွက်အရန်နေတာတယ်နူနိုဆန်တိုအသင်းကလည်းချန်ပီယံလိဝင်ခွင့်အတွက် mathematically ရမျှော်လင့်ချက်ရှိသေးတယ်။ဘာကြောင့်လဲဆိုတော့အမှတ်ကအရန်မကွာတဲ့အချိန်မှာအခုအမှတ်လျော့သွားတဲ့အနေအထားဖြစ်တယ်။ Wolf ကအမှန်တိုင်းပြောရင်ဒီနေ့ရာသီတွေမှာတော်တော်ကောင်းတယ်ဗျ။သူတို့က high pressing game ကစားတယ်။ဘောလုံးကိုစနစ်တကျအခြေခံနဲ့ကစားတာတောင်းပန်နေအရန်အားကိုးတယ်ဗျ။ Shota နဲ့ဒီဘက်ကအာဒါမာထရာအိုရီရဲ့အတွဲအရန်ကောင်းတယ်ဗျ။ဒီလိုအချိန်မှာ Wolf ရဲ့ဂိုးတော်တော်များများကိုဒုတိယပိုင်းမှာရတယ်။ဒီနေ့ရာသီသူတို့ရတဲ့ဂိုးတော်တော်များများရဲ့83%ကိုဒီဒုတိယပိုင်းမှာကြီးသွင်းတယ်။ Wolf ကဂိုးသွင်းမဲ့သွင်းနေစေသူကတိုက်စစ်မှုရာဦးဟီမီနက်စ်ပဲဖြစ်ပါတယ်သူ့အတွက်တော့ပရီးမီယာလိမှာ18ဂိုးသွင်းနိုင်ခဲ့တယ်ဒါဟာဒီနေ့ရာသီတွင်းမှာ Wolf ကစားသမားတွေထဲမှာအများဆုံးဖြစ်သလို Wolf ကစားသမားတွေထဲမှာပရီးမီယာလိမှာဂိုး18ဂိုးသွင်းတာတော်တော်ကိုရှားပါတယ်ဒါပေမဲ့ပရီးမီယာလိ era မှာလုံးဝမရှိသလိုဒီလိုမျိုးအောက်အသင်းလေးကနေဂိုးအများကြီးသွင်းနေကစားမှာခက်ရှားရှားရင်နောက်တစ်ခုကပွဲပြီးကန်ဒီ66မိနစ်မှာပေးလိုက်ရတဲ့ပယ်နယ်တီကတော့ဘယ်လိုပြောမလဲအမှန်တမ်းပြောရင်ဘန်လီအတွက်တော့ကန်ကောင်းသွားတယ်ပြောပေမဲ့ Wolf ကတော်တော်လေးကန်ဆိုးသွားတာအဲ့ပယ်နယ်တီပေးလိုက်ရတဲ့66မိနစ်ပယ်နယ်တီမှာရတဲ့ဂိုးပေါက်ခံသွင်းမှုတစ်ချိန်တည်းတော့တဲ့တဲ့ဂိုးပေါက်ခံသွင်းမှုဟာအဲ့ပယ်နယ်တီဂိုးပဲဆိုတော့ဘယ်လိုပြောမလဲဘန်လီအတွက်အဖိုးတက်တမရသွားပေမဲ့ Wolf ကတကယ်အရေးပါတဲ့အချိန်မှာအပတ်လျော့သွားတယ်နောက်တစ်ချိန်တည်းမှာပဲ Tottenham Hotspur က Newcastle နဲ့အဝေးကွင်းသွားခံရတယ် Spurs ကအခုနောက်ပိုင်းနှစ်တွေမှာ Newcastle ကိုအဝေးကွင်းဆိုသူတို့ရလက်ကောင်းလေးရှိတယ်ထူးထူးခြားခြားဗျာ Newcastle ရဲ့ကွင်းမှာတောင်းရလက်ကောင်းလေးရှိတဲ့အသင်းနေတယ်ဗျာNewcastle ရဲ့အိမ်ကွင်းမှာရတယ်ဒီပွဲမှာလည်းတကယ်တော့ Spurs ကနိုင်သွားတာအမှန်တိုင်းပြောရင် Newcastle တော်တော်ကောင်းတယ်ဗျာ Newcastle ရဲ့ဒီပွဲမှာဂိုးပေါက်ကန်သွင်းမှု22ကြိမ်ထိရှိတယ်စပါးဘက်ကအမှန်တိုင်းပြောရင်ရတဲ့အခွင့်အရေးတွေပထမပိုင်းမှာ Newcastle ရေးပြီးနေတဲ့ခါမှာစပါးဘက်ကဂိုးရဖို့အခွင့်အရေးတစ်ချိန်မရတယ်အဲ့မှာဆုံးသွင်းသွားပြီးတော့ဂိုးသွားတယ်အဲ့ဂိုးနဲ့ပဲဥဆောင်တယ်ဒုတိယပိုင်းမှာ Newcastle ရဲ့ dog shot pressing လုပ်တယ်ဒီကြားမှာရတဲ့အခွင့်အရေးဗျာဒီ dry gate ရတဲ့အလုံးဘာတဲ့ထိသွားတာတို့ Sam Maximan တွင်းတဲ့ခံသွင်းချက်တွေဂိုးမှာဖမ်းပြီး save တာတော်တော်ကောင်းတယ်ဗျစပါးကဒီပွဲမှာတော့ထုံးတဲ့နိုင် Moura ရဲ့ Lucas Moura ရဲ့ Hurricane ရဲ့ပြီးတော့မှ Song ရဲ့ပြီးတော့မှခန်းစစ်ကတော့ Toby နဲ့ Sanchez ပေါ့ပြီးတော့မှပြောင်းလဲနေတဲ့ Van de Beek နဲ့ Sergio Aurier ပေါ့အပြောင်းလဲလုံးဝမလုပ်ဘူး Spa Mourinho ရဲ့အသင်းဖြည်းဖြည်းနဲ့တည်ငြိမ်လာတဲ့အချိန်ဒီ Newcastle ကတော်တော်ကို pressure ပေးနိုင်တာပါ Steve Bruce ကိုကျွန်တော်ချီးကျူးချင်တာကကျွန်တော်က Newcastle ဆိုအိမ်ပြည့်အသင်းလောက်ရှိရဗျအခုနောက်ပိုင်းနှစ်တွေမှာသူ့ကွင်းမှာကစားတာကောင်းပေမဲ့အများပြန်နိုင်မယ်အခုဒီလက်ရှိနောက်ပိုင်း Newcastle attacking လဲပိုကောင်းတယ် Newcastle ဘက်ကတော့ဗျာဂိုးရဖို့ဆို Matt Ritchie တို့တစ်ဖက်ကဒီ Sam Maximan တို့လိုကစားမမျိုးတွေရဲ့အဓိက performance တွေပဲ Tottenham Hotspur ရဲ့အနိုင်ဂိုး2ဂိုးလုံးကိုတော့ Hurricane ကကြီးသွင်းသွားတာပါ26နှစ်ပဲရှိတဲ့ Hurricane ကတော့သူ့ရဲ့ကစားမသက်တမ်းတစ်လျှောက်ပွဲပေါင်း350မှာသွင်းဂိုး200ပြည့်တယ်တကယ်တော့200တကူကိုရသွားတာတော်တော်လေးကိုကောင်းတဲ့ record လို့ခေါ်ရ26နှစ်ပဲရှိတယ်သူ့ရဲ့သွင်းဂိုး200တကူမှာ area အတွင်းကနေသွင်းတာ184ဂိုးရှိတယ် area အပြင်က29ဂိုးပဲရှိတယ်နောက် Tottenham Hotspur အတွက်တော့185ဂိုးသွင်းတယ်သူ့ရဲ့အခြားအသင်းတွေမှာသူငှားသွားခဲ့တဲ့ဘူးလေ Millwall မှာ9ဂိုးသွင်းပြီးတော့ Leyton Orient မှာ9ဂိုးဒီအသင်းတွေက London အသင်းတွေပဲပြီးတော့မှ Leicester City ကိုငှားသွားကစားတော့က2ဂိုးသွင်းခဲ့ဘူးလေဒီနေရာမှာကိန်းကိုကျွန်တော်ကြိုက်တဲ့အချက်က left foot right foot header position မျိုးစုံအသွင်းတယ်သူ့ရဲ့သွင်းဂိုး200ကျော်မှာ200တကူမှာခေါင်းတိုက်သွင်းဂိုး39ဂိုးပါတယ်ဒါဟာတော်တော်လေးကောင်းတယ်နောက် penalty ကတော့ထုံးတဲ့ Hurricane က26ဂိုး penalty ကန်သွင်းခွင့်ရတယ် free kick ကတစ်လုံးနဲ့တော့ဂိုးတယ်ဒီနေရာမှာပြောချင်တာက game က injury ဖြစ်တဲ့အခါမှာ top goal ဆိုတာ race မှာ so far ဖြစ်သွားပေမဲ့သူဟာ consistently ရတကယ် world class ရှိတဲ့ tight set ပါ Song နဲ့သူဟာ Spy ရဲ့အဓိကအတွဲပဲဆုံးဆိုရင်အခုလက်ရှိဒီနေ့ရာသီအတွင်းမှာဂိုးပေါက်ဂိုးကန်သွင်းမှုရဲ့ဂိုးဖန်တီးမှုနဲ့ဂိုးရမှုမှာသူ22ကြိမ်ပေါင်ပတ်သက်ထားတယ်17ဂိုးသွင်းပြီးတော့10ဂိုးဖန်တီးပေးထားတယ်အာရှသားကစားသမားတယောက်အနေနဲ့တော်တော်လေးကောင်းတယ်သူတောက်လျှောက် struggle ဖြစ်နေရတာနေမြောက်လန်ဒန်ဒါဘီဘောမှာခြေပါကိုသွင်းပြီးတဲ့နောက်ပိုင်းမှာယုံကြည်မှုတွေပြန်ရလာတယ်အရင်လိုဆုံးမျိုးကိုကျွန်တော်ပြန်တွေ့ရတယ်ဒါက Tottenham Hotspur တဲ့ဒီပွဲနိုင်သွားတာက Europa League ဝင်ခွင့်အတွက်မျှော်လင့်ချက်တော်တော်လေးကိုကောင်းလာတယ်နောက်ဆုံးနှစ်ပွဲဆက်နိုင်လိုက်တဲ့ Mourinho အတွက် chance တော်တော်လေးကောင်းသွားတယ်နောက်တစ်ခုကဖတ် Guardiola ရဲ့ Manchester City
မန်စီးတီးကတော့အမှန်တိုင်းပြောရင်သူတို့ရဲ့စိတ်ထဲခေါင်းထဲမှာ FA Cup ဆိုတာရှိတယ်ဗျအာဆနယ်နဲ့ကမဲ့ FA Cup ပွဲရှိတဲ့အတွက်ကြောင့်ဒီပွဲမှာ Kevin De Bruyne တို့ Rodri တို့ Raheem Sterling တို့ Riyad Mahrez တို့နောက်ဆုံးကိုပြောမယ်ခံစစ်က Emiliano Laporte နဲ့ Eric Garcia အတွဲတော်ခြံထားတာအားလုံးကိုပြောင်းထားတာဗျကွင်းလယ်မှာဆိုရင်တကယ်တော့ Man City ကဘလောက်ပဲလူချန်သူအခုလက်ရှိလူစင်းနဲ့တော်တော်ကောင်းတယ်ဗျ Stuart Fernandinho ရဲ့ David Silva ရဲ့ Kai Gundogan ရဲ့ကွင်းလယ်ပြီးတော့မှဟိုဘက်မှာ Kai Walker ရှိတယ်ဘယ်ဘက်ချက်မှာ Mendy ရှိတယ် Otamendi နဲ့ Stone ပေါ့ you know အတွဲကတော့အခုတော့အရန်ပေါ့ဗျသူတို့ပထမဆုံးအကြိမ်အတွဲထွက်လာပြီးတော့ဒီတိုက်စစ်ပိုင်းကတော့ Bernardo Silva ရဲ့ Gabriel Jesus ရဲ့ Phil Foden ရဲ့ထွက်လာတယ်ဘသူနဲ့ထွက်ဖတ်အသင်းကကျွန်တော်ပြောလို့ပေါ့အမြဲတမ်းကစားကွက်ကောင်းနေဗျာကစားကွက်ကောင်းနေခြေစွမ်းကောင်းနေပွဲကိုစုမှုထားနိုင်တယ်ဒီနေ့ပွဲမှာ credit ပေးရမှာဘုံမောက်ရှုံးသွားတယ် Manchester City နဲ့ပွဲမှာသူတို့အနေနဲ့ pressure အထိုက်လျောက်ပေးနိုင်တဲ့အသင်းတစ်သင်းမျိုးရှိတယ်ဒါပေမဲ့ Silva သွင်းသွားတဲ့6မိနစ်မှာသွင်းသွားတဲ့ free kick ကတော့တော်တော်လေးကိုလှတယ်ဗျာ Silva ကအစောပိုင်း City တဲ့ကစားခဲ့တဲ့ပွဲပေါင်း350ပါ free kick တကိုးပဲဝင်ထားတယ်ဒါပေမဲ့အခုနောက်ဆုံးပွဲနှစ်ပွဲမှာ free kick 2 goal တောင်ဝင်ထားတယ်ပြန်ဒီရာသီကုန်မှာအသင်းကထွက်တော်မယ်ဆိုတဲ့အချိန်ကြမှာပဲတောက်လျှောက်သူစွမ်းပြတဲ့အခါမှာဘယ်လိုSilva ပေါ်2မျိုးတက်တာနေကြတယ် Man City ပြည်သက်တယ် Silva ကတကယ်အတိုင်းပြောရင်ပြန်ကစားလို့ရသေးတယ်သူက play maker type ဖြစ်တဲ့အခါမှာအများကြီးပြေးလွှားနေရတယ်ပို့တဲ့အခါအတိုးစိတ်လေးနဲ့သူ့ရဲ့ passing လေးတွေကအရန်ကောင်းနေဗျ Man City အနေနဲ့ထပ်ထားလို့ရတယ်ဒါပေမဲ့ဇာမာရဲ့ဆန္ဒအရသူကပြန်လာဗျနောက်တစ်ခုကတော့ဒီပွဲကဒီ Gabriel Jesus လည်းကိုးပေါက်တွေ့တယ်ပြီးတော့မှဟိုဘက်ကBrook က David Brook က88မှာပြန်သွားတာပေါ့ Man City ကိုသမား Edison တို့နည်းနည်းလေးဒေါသထွက်စရာက clean sheet ranking မှာသူနေတယ်ညှို့လင်းချက်ရှိနေပေမဲ့အမှဂိုးပေးလိုက်တော့ကြောင့်သူတော်တော်လေးကိုစိတ်ပြတ်သွားတယ်ဒီပွဲကဖတ်တော့ Premier League ပွဲပေါင်း150မှာ110ပွဲနိုင်ထားတာဆိုတော့ရလက်ကတော်တော်လေးကောင်းတယ်150ပြည့်အချိန်မှာ110နိုင်ထားတယ်ဒါဟာအခြား Premier League နီးပြတွေရဲ့အစောပိုင်းပွဲ150မှာတခြားလူတွေတက်ကိုပို့ပြီးတော့6ပွဲထိပို့နိုင်ထားပြီးရလက်အရန်ကောင်းထားတယ်နောက် Manchester City ကခုကစားခဲ့တဲ့နောက်ဆုံးဘယ်လိုပြောမလဲအိမ်ဝင်း6ပွဲမှာဒီဘိုးမောက်ကိုတကိုးပဲပေးရတာတောက်လျှောက်ကိုပြတ်နိုင်တယ်နော်စုစုပေါင်း20နဲ့တကိုးသမီးတကိုးပဲပေးရတယ်ပြီးတော့မှဘုံမောက်ကတော့အမှန်တမ်းပြောရင်ဗျာဟိုတနေ့က Leicester ကိုနိုင်တာကလွဲရင်နောက်ဆုံးအဝေးကွင်း9ပွဲဆက်မှာ22ကိုပေးပြီးတော့တောက်လျှောက်ရလာဆိုနေတယ်ဒီ Manchester City အတွက်တကယ်အသင်းကောင်းဆောင်တယောက်ဆုံးရှုံးတော့မယ့်အချိန်ဒါပေမဲ့ Silva ဆိုရင်ဒီနေ့ရာသီမှာ Premier League 10ချိန်အစ်စ်လုပ်တယ်twin goal က6 goal သွင်းတယ်10ချိန်အစ်စ်ပေါ့10ချိန်နဲ့အထက် Premier League မှာ100ဒီထဲမှာလောက်တာတတိယမြောက်အသက်ကြီးဆုံးပြဒါပေမဲ့ Silva ကရင်တော့က Arsenal က Balkan တို့နောက်ဒီ Sheffield United West Ham က Di Canio တို့လိုကစားမမျိုးတွေနှစ်ယောက်ပြီးရင်သူက34နဲ့189ရဲ့ဒီနေရာမှာ City ကိုတစ်ချက်ပြောချင်တာက City ဟာ base lose ရင်းနဲ့ပဲလာသူတို့ကစားပုံကဒီတိုင်းပဲသူတို့ရဲ့စိတ်ထဲမှာ FA Cup semi-final ပွဲစဉ်ရှိတဲ့ကြောင့်အဓိကကစားမတွေဖြစ်တယ် Kevin De Bruyne ဆိုလုံးဝမသုံးသွားဘူး Raheem Sterling ဝင်လာတယ်ပြီးတော့မှ Riyad Mahrez ဝင်လာတယ်ပြီးရင်ကွင်းလယ်မှာ Rodri တို့ဘာလို့ဝင်လာတယ်ပြောချင်တာက City ကလက်ရှိခြေစွမ်းရဒီနေ့ရာသီတော်တော်များများသူတို့အမှတ်တွေဆုံးရှုံးသွားတဲ့အချက်ကသူတို့ခံစစ်မကောင်းလို့ပွဲတိုင်းကိုသူတို့အကောင်းဆုံးကစားနိုင်ခဲ့တယ်ဒါ City ရဲ့ performance ပေါ့ဘာဖြစ်ဖြစ် City ကအခု2ဂိုးတခုနဲ့နိုင်သွားတယ်နောက်ထပ်တစ်ပွဲကတော့မြောက်လန်ဒန်မှာကန်တဲ့ Champion အသင်းရဲ့ပွဲက Arsenal ကို2ဂိုးတခုနဲ့ရှုံးသွားတယ် Jurgen Klopp ရဲ့တော့ကို short ဖြစ်သွားသလိုအမှန်တိုင်းပြောရင်ကျွန်တော် Arsenal ပြည်သက်တယောက်အနေနဲ့လုံးဝကိုမမျှော်လင့်ထားတဲ့ပွဲလုံးမှာ Liverpool က dominate လုပ်တယ်ဖိတယ် position ရတယ်ဂိုးသွင်းဝင်တွေရတယ်တောက်လျှောက်ဂိုးသွင်းဝင်တွေရတယ်ဒါပေမဲ့ဒီပွဲရှုံးသွားတာကသူတို့ရဲ့ gift ပဲဖက်ကွာဒီယိုလာလို့အသင်းကခန်းစစ်အားနေအချိန်လီဗာပူးကခန်းစစ် solid ပြတဲ့တကယ်လီဗာပူးရဲ့ Klopp ရဲ့အားထားရတဲ့ Virgil van Dijk နဲ့ကိုသမား Alisson Becker ရဲ့အမားကနေ Arsenal နိုင်ရသွားတာလီဗာပူးအနေနဲ့မှန်တိုင်းပြောရင်သူတို့က Manchester City ရဲ့ရမှတ်100ကိုသူတို့ချိုးချင်တယ်လက်ရှိ93မှတ်ရထားပြီးပွဲက3ပွဲပဲကျန်တယ်3ပွဲလုံးနိုင်သူတို့102မှတ်နဲ့ record breaking ဖြစ်မယ်အနည်းဆုံးသေကြရင်တော့သူတို့100တူးမယ်အဲ့လောက်ထိကိုသူတို့မျှော်လင့်ထားလို့လူစုံတက်စားတယ်ဒီဘက်က Trent Alexander-Arnold နဲ့ Andy Robertson ရဲ့တောင်းပန်ပေါ့မနေ့ကဆိုရင်ဒီ Andy Robertson ရဲ့ဘယ်တောင်းပန်ကနေတော်တော်လေးကိုဖောက်တယ်လီဗာပူးကမနေ့ကခါတိုင်းသူတို့တွေ့ရတဲ့ performance မျိုးတွေ့ရပါမယ်သူတို့မှာ final တက်ပိုင်းမှာအားနည်းနေတယ်သူပြင် Mohamed Salah က top goal scorer ဆုရချင်တော့အရန်ကိုဟိုဘယ်လိုပြောမလဲ rush ဖြစ်နေတယ်ဗျာသူခြေစွမ်းအဲ့လောက်ကြီးမပြနိုင်ဘူးသူအပိုင်ရသွားတဲ့ David Luiz ကိုသူတစ်ချက် fake သွားပြီးတော့မှကန်တဲ့အလုံးဆိုရင်တကယ်ဆို goal တင်တဲ့အလုံးဒီညမှာချီကျူရမှာက Arsenal ရဲ့ goal မှာ Martinez ဒီဘက်မှာဖန် goal ပေါက် save 8ချိန်တော့လွတ်လိုက်တယ်ပြီးတော့လီဗာပူးဘက်ကတပွဲလုံးမှာဂိုးရနိုင်စရာတယောက်ပဲရှိတယ်အဲ့ဒါကဆာဒီယိုမာနေသူ့ရဲ့ movement တွေသူ့ရဲ့လှုပ်ရှားမှုတွေနဲ့လီဗာပူးမှာကျူးကျူးကျကစားသွားတာသူ့ကိုပဲမြင်တယ်လီဗာပူးရဲ့ခံစစ်ကအခု Van Dijk အမှားလုပ်လိုက်တယ်နောက် Alisson Becker အမှားလုပ်လိုက်တယ်စသချင်းမှာတော့ Andy Robertson ပေးတာကိုဆာဒီယိုမာနေထပ်ပင်လုပ်ပြီးတော့ဂိုးသွားတာတကယ် quality ဂိုးပါအဲ့တကိုးမရှိနဲ့ရပြီးတဲ့အချိန်မှာ Arsenal က confidence နည်းနည်းလေး growing ဖြစ်သွားတယ်မိနစ်30လောက်ကစပြီး confidence growing ဖြစ်လာတယ်မှာ
တချို့ Liverpool နည်းနည်းလေး pressure စပေးနေမှာအမှ Virgil van Dijk ရဲ့အမှားကနေဒီ Lacazette ဂိုးသွင်းသွားတာပေါ့ပြီးတော့မှနောက်တစ်ခုကတော့ Alisson Becker ပေါ့ Arsenal က pressing လုပ်နေတဲ့အချိန်မှာ Liverpool ဘောလုံးပြန်ပေးလိုက်တဲ့အလုံးကို Lacazette ကလုံးဝကိုလမ်းကြောင်းကိုတွက်ပြီးတော့အရောက်ဖြတ်ပြေးပြီးတော့မှသူဆွဲယူသွားပြီးတော့ပေးလိုက်တဲ့လုံးကို Reed Nelson သွင်းသွားတာပေါ့ Reed Nelson တွက်တော့တော်တော်လေးကောင်းသွားတာကသူ့ရဲ့ပထမဆုံး Premier League ကိုဟာ Liverpool နဲ့ပွဲဆိုတော့သူမယုံကြည်နိုင်အောင်ဖြစ်သွားတယ်သွင်းတော့လည်းအနိုင်ကိုဖြစ်သွားတယ်နောက်တစ်ခုကReece Nelson က Arsenal ကစားသမားတွေမှာဒီနေ့ရာသီအတွင်းမှာအသက်20အောက်ကစားသမားတွေမှာဂိုးသွင်းနိုင်တဲ့ကစားသမား9ယောက်ဖြစ်လာတယ်။နောက် Martinelli ရဲ့ Saka ရဲ့ Joe Willock ရဲ့ Eddie Nketiah ရဲ့သူ့ရဲ့ပါဝင်သွားတာပေါ့။ဆိုတော့ Liverpool ဘက်ကကြည့်ရင် Klopp အတွက် Arsenal ကိုပထမဆုံးရှုံးတဲ့ပွဲပါ။ Arsenal ကရော Liverpool ကို2015နောက်ပိုင်းမှာပထမဆုံးချိန်နိုင်တဲ့ပွဲပဲ။ Sadio Mane ကတော့ Liverpool က Arsenal နဲ့တွေးတိုင်းဂိုးသွင်းမြဲသွင်းနေသေးပါဆို6ဂိုးရှိပြီဗျ။သူ့ရဲ့ favorite အသင်းကတော့ဒီဘယ်လိုပြောမလဲ Crystal Palace ကိုကိုသွင်းထားတယ်ဒါပေမဲ့ Arsenal ဟာသူ့ရဲ့ favorite ထဲမှာပါတယ်နောက်တစ်ခုကဒီနေရာမှာ Liverpool အတွက် Jurgen Klopp ကတော့ဒီပွဲမှာသူ့အသင်းရဲ့အမှားတွေကိုသူတော်တော်လေးကိုစိတ်ပြက်ပြီးတော့ဒီလိုအမှားတွေကနေပြန်ပြီးတော့တင်ယူရမယ်ဘာတွေပြန်တင်ယူရမယ်ဆိုတာကိုသူအသင်းသားတွေကိုသူပြောထားတယ်Liverpool အတွက်တော့အမှန်တိုင်းပြောရင်သူတို့သာဥဆောင်ကိုတွင်းခဲ့ရင်တောင်းကိုမရှုံးဘူးဒီလိုမရှုံးခဲ့တာ83ပွဲရှိပြီ2019ခုနှစ် April လထဲမှာသူတို့နောက်ဆုံးဥဆောင်ကိုတွင်းခဲ့ပြီးမှရှုံးခဲ့ဘူးလားခြေစွမ်းရအမှန်တိုင်းပြောအာဆင်ဟာအမှန်တိုင်းပြောရင်ထိုက်တန်မှုမရှိဘူးဒါပေမဲ့တပွဲလုံးမှာကိုယ်ကန်သိမ်းပြီး3ချိန်ပဲရတယ်2ဂိုးကိုတယ်ဒီဂျိုးဝစ်လော့အလုံးကတကယ်ဆိုရင်ဝင်သွားနိုင်မယ်အလုံးเนาะအဲ့လုံးဝင်လိုက်လို့3ဂိုးတကူမဖြစ်တာဒါပေမဲ့လီဗာပူးကဒါအရိုးသားဆုံးဝင်ခံရရင်အာဆင်နိုင်သွားတာခြေစွမ်းအရန်ကွာပါတယ်လီဗာပူးရဲ့အဆင့်တန်းနဲ့အာဆင်အဆင့်တန်းအရန်ကွာတယ်ဒီညမှာတခါလေကြာရင်ဘောလုံးမပွဲနိုင်တဲ့အခါမှာခြေစွမ်းထက်ကန်နေလဲဆိုင်နေဗျကန်ကောင်းတဲ့အခါတစ်ဖက်သင်းကလုံတိုင်းမဖြစ်တဲ့အခါမှာကိုယ့်အတွက်ကန်ကြမာတွေကောင်းတာလည်းဖြစ်ကောင်းဖြစ်နိုင်တယ်ဆိုတော့လက်ရှိအနေထားရလီဗာပူးအတွက်ဘယ်လိုပြောမလဲဒီ Premier League မှာနောက်ဆုံးအဝေးကွင်းမှာဒီ9ပွဲမှာ10ဂိုးထိပေးထားရတယ်ဒါဟာသူတို့ Premier League တစ်လျှောက်လုံးရဲ့နောက်ဆုံးအဝေးကွင်း19ပွဲမှာပေးထားရတဲ့ဂိုးထက်ကိုပိုများနေတယ်ဂျာဂန်ကလော့ရဲ့အသင်းကဒီနေ့ရာသီသမိုင်းတစ်လျှောက်ပထမဆုံးချိန်နှစ်ပွဲဆက်နိုင်ပွဲပြောက်တာပါဟိုတစ်ဘက်ကဘန်လီကိုတီချပြီးတော့မှအာဆနယ်ကိုရှုံးတာပါဒီ Man of the Match ရသွားတာတော့ Emiliano Martinez ပေါ့ဗျာတော်တော်ကိုကောင်းတယ်ကလော့ကသူ့အတွက်အာဆနယ်ကိုပထမဆုံးရှုံးသွားတော့နည်းနည်းလေးတော့မခံတာဖြစ်တာပေါ့အာဆနယ်နေနဲ့လည်းကိုယ့်ရဲ့အထက်ဇယားထိတ်ကထိတ်ဆုံးမှာဥဆောင်နေတဲ့အသင်းကိုနိုင်တာ2016ခုနှစ် February လနောက်ပိုင်းမှာပထမဆုံးအချိန်မှာ Lacazette ကအခုနောက်ပိုင်းမှာပုံ on form ရောက်နေတယ် Arsenal ကလည်းသူတို့ရဲ့ mind ထဲမှာ FA ကရှိတဲ့အခါမှာ Liverpool ကိုမနိုင်လောက်ဘူးတွက်ထားပြီးတော့သူတို့ကအပြောင်းလဲတွေလုပ်ထားတယ်ဒီကြားထဲမှာကွင်းလယ်မှာ Dani Ceballos ကိုနားတယ်ဟိုဘက်က Bellerin ကိုနားပြီးတော့ဒီ Aubameyang ကိုလည်းနားထားတယ်ဆိုတော့ Arsenal အတွက်ဒီဘွဲမှာဘာကောင်းသွားလဲဆိုတော့သူတို့ရဲ့ solid defenseနောက်တစ်ခုကနီးပြမီကယ်အာတီတာကဘယ်လိုပြောမလဲကစားမောက်တွေကိုကြာသွားတဲ့အခါမှာကျွန်တော်စဉ်းစားတာတစ်ခုပဲရှိတယ်ဗျာ criticize လုပ်စရာတစ်ခုပဲရှိရဘာလို့ခန်းစစ်အသေးအံကစားတဲ့အခါမှာဘာလို့ခန်းစစ်ကိုသူဒီဖက်ပေကိုမထုတ်ဘဲနဲ့ကျန်တဲ့ကစားမတွေထုတ်လဲပေါ့ဘာဖြစ်ဖြစ်ပါအာဆနယ်အတွက်ကန်ကောင်းထောက်မှတဲ့ချန်ပီယံရဲ့အမားကနေနိုင်ပွဲရသွားတာဆိုတော့လက်ရှိနေထားရအင်္ဂလန်ပရီးမီယာလိမှာလီဗာပူးအနေနဲ့ဒီပွဲရှုံးသွားပေမဲ့သူတို့မှာချိုးစရာဆန်ချိန်ကြီးကြံသေးတယ်အဲ့ဒါကဘာလဲဆိုတော့မန်ချက်စတာစီးတီးတင်တာနဲ့ရမှတ်အဖြတ်ဆုံးဆန်ချိန်18မှတ်ကိုသူတို့ချိုးဖို့ခြံသေးတယ်ပြီးတော့မှမန်စီးတီးနိုင်ထားတဲ့32ပွဲနိုင်ပွဲရထားတဲ့တရားဒီလုံးပရီးမီယာလိမိဖို့အတွက်ခုသူတို့လက်ချက်2ပွဲနိုင်ရင်တူမဲ့မန်စီးတီးတရားဒီလုံးအိမ်ကွင်းမှာ55မှတ်ရထားတဲ့အိမ်ကွင်းနိုင်ပွဲအမှတ်ကိုသူတို့အနေနဲ့နိုင်ပွဲရရင်တူနိုင်အောင်ပဲနောက် Man City တင်ထားတဲ့18ပွဲအိမ်ကွင်းနိုင်ထားတဲ့အမှတ်တမ်းကိုသူတို့တင်လို့ရသေးတယ်။ City ဘက်ကိုကြည့်ရင် City မှာ AC Milan ကမနေ့ကနိုင်တယ်။နောက် Roma ကလည်းနိုင်တယ်။ Bologna နဲ့ Napoli တေချပြီးတော့မှ Udine နဲ့ Lazio ပေါ့။ Lazio ကတော့အခုမိထားလို့ရပြီဗျချန်ပီယံဆု။ Juventus ကတော့ Sassuolo ကို3ဖို့စီတေချတယ်။ဒီပွဲမှာထူးခြားတာက Juventus ကဘယ်လူစင်းနဲ့ပဲထွက်လာလားဒီ Sassuolo တို့ Bologna တို့လိုအသင်းမျိုးပြီးတော့မှ Atalanta လို့လိုအသင်းမျိုးလုံးဝကိုမရှင်းနိုင်ကစားကွက်အရာပြောတာနော်။ဥဆောင်ကို Juventus က2ဂိုးတောင်ရတာဗျာ။ဒီ Danilo နဲ့တစ်ဖက်က Higuain သွင်းထားပြီးတော့အဲ့2ဂိုးကိုမထိန်နိုင်မနဲ့ Sassuolo က2ဂိုးပြန်ချီတယ်။ဒုတိယပိုင်းမှာ90ကျော်မှာပဲ2ဂိုးစတိုက်သွင်းတယ်။ပြီးတော့3-2ဖြစ်သွားပြီးတော့မှ Sandro ပြန်သွင်းတယ်။ဒါပေမဲ့ဒီညမှာကျွန်တော်ပြောချင်တာကဒီ Sassuolo လိုအသင်းငယ်လေးက Juventus ကိုဂိုးပေါက်ကံသွင်းမှု18ကြိမ်ထိလုပ်ထားတယ်။ရှုံးတာကကြီးပဲ10ကြိမ်ရှိတယ်ဒါတော့မှတော့ဒီအပိုင်လေးသူတို့1-2ရိုက်ပြီးပြီးကန်ဒီမှာကန်သွားတဲ့အပိုင်တစ်လုံးရယ်နောက်ဂိုးစီးပေါ်ဖျက်ထုတ်သွားတဲ့တစ်လုံးရယ်နောက် white shirt ပြီးကန်ဒီမှာဆေ့သွားတဲ့တစ်လုံးအဲ့3လုံးတော့ဝင်သွားလို့ရှိရင် Juventus လုံးဝကိုရှုံးတယ်ဘလုံးမကိုခြေစွမ်းပိုင်းကမရှင်နိုင်ဘူးလက်ကျန်5ပွဲကျန်မှာ Juventus က89မှတ်ရထားတယ် Atlanta ကရမှတ်80ရထားတယ်တကယ်လို့များဟိုတနေ့ကသာ Atlanta နိုင်ခဲ့ရင် Juventus ကတမှတ်လျော့ပြီးတော့
86မှာအတလန်နာ82ဆိုပွဲအကျိတ်နေရှိတော့မှာလာဇီယိုက69နဲ့အင်တာမီလန်တပွဲရော68ပါဒီဆတ်ဆွဲလို့ကစားပုံထက်ဘူကာလိုကစားမမျိုးကိုချယ်ဆီအနေနဲ့ပြန်ခေါ်သင့်တယ်လို့ထင်တယ်မဆိုးရတော်တော်ကိုကောင်းတာဗျဂျူဗန်တက်စ်နောက်တန်းနေတကယ်စီးရီးရဲ့ဆရာကြီးခံစစ်ကိုကောင်းကောင်းလေးမှွေနောက်ကစားသွားတာဒါကျွန်တော်ဘူကာကိုကျွန်တော်ကြည့်ခဲ့တဲ့ခြေစွမ်းပေါ့နောက်ချန်ပီယံရှစ်မှာတော့မနေ့က Brentford က Preston ကိုနိုင်သွားတော့သူတို့က87မှတ်ရသွားတယ်West Brom ကဟိုတနေ့ကတေးကြထားတယ် Leeds ကလက်ရှိတပွဲရောမကန်သေး84မှာ West Brom က82 Brentford က81ဆိုတော့ဒီ3သိန်းကြည့်ရမယ် Leeds ကတော့များတယ်ဗျနောက်တစ်ခုကကျွန်တော်ပြောချင်တာကဘာပဲဖြစ်ဖြစ်လက်ရှိခြေစွမ်းရ Liverpool ဟာအကောင်းဆုံးရာသီကိုပိုင်ဆိုင်ထားပါတယ်ခြေစွမ်းရလဲချန်ပီယံထိုက်တန်နေတာပါဒါပေမဲ့ကျွန်တော်ပြောလို့ပေါ့ Manchester City လိုမျိုးတပွဲခြေစွမ်းမပြနိုင်ဘူးရှုံးသွားခဲ့ပွဲပါသူတို့ကလက်ရှိချိန်ဒီခြေစွမ်းအကွာကြီးရှိပါသေးတယ်အာဆနယ်ဟာကန်ကောင်းလို့သာနိုင်သွားတာပါပြည်သက်တွေနဲ့ကိုမှတ်မှာဝင်ရောက်ပြီးမှတ်ချက်ပေးရေးသားကြပါလို့တောင်းဆိုပါတယ်ဒါကတော့ဒီကနေ့ UK Match Day ရဲ့ဘယ်လိုပြောမလဲ review season ကိုတင်ဆက်ပေးတာဖြစ်ပါတယ်အားလုံးကိုကျေးဇူးတင်တယ်နော်